မန္တလေးတိုင်းဒေသကြီးကျောက်ဆက်ခရိုင်မြစ်သားမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုခြေပြုကိုဌာန Community Center ခန့်မှတွင်2024ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနှင့်ထိမ့်မှန်ဖြင့်ယနေ့မွန်းလွဲ3နာရီကတိုက်ခဏရာတိုက်ဖြတ်ရေးနှင့်ဝေါကောင်ရေရှာတန်းခန့်နိုင်ရေးမြေအပြည့်လည်ပြုပြင်ပေးတော်ချိုးစီစဉ်လေးကိုအခုလိုဆွေးနွေးဆောင်ရွက်ခဲ့ပါတယ်ရှင်မိုင်းမင်္ဂလာပါ။ဒီနေ့မှာရှင်။ဟောဒီမရဲ့ဌာနနဲ့ရာဇဝတ်လေးကိုလည်းမိတ်ဆက်ပြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ဒီမှာတော့ကျောက်ဆက်ခင်ရိုင်းတုံးရည်ရှင်လေးဦးဒီဌာနမှာဦးဒီရာဇဝတ်ကိုမိတ်ဆက်ပြပါလိမ့်ရှင်။ဟုတ်ကဲ့ပါရှင်။ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးဖြစ်ပေါ်လာပုံနဲ့အခုဆိုလို့ရှိရင်2024ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိမ့်သိမ်းရေးလေးအကြောင်းကိုလည်းဥစွာဆွေးနွေးပြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ကမ္ဘာနိုင်ငံဒီဒီကဒီလိုလေးတုံးရည်ရှင်လေးဆိုင်ရာလုပ်ငန်းတွေအပေါ်ပုံပုံအအောင်ဆက်ဆံမိကြစေရန်နဲ့တုံးရည်ရှင်လေးဆိုင်ရာစိတ်ကုန်းကြံနာလေးကိုအသေးစားကမ္ဘာပေါ်နေနေတဲ့အထင်းနဲ့ဆောင်မှုတွေကို1950မီလီမီတာစတင်ပြီးတော့လောကမှတ်သမားကအဖွဲ့ကြီးရောက်ဆောင်ပြီးနှစ်စဉ်ထုတ်ပြန်ထပ်ပြီးရခဲ့ပါတယ်။1989မီလီမီတာစပြီးတော့ PP ဆိုင်ရာခန်းနာတွေကိုကမ္ဘာနိုင်ငံဒီဒီမှာရှိနေတဲ့မြူကြီးတွေမှာနှစ်စဉ်ကျင်းပပြုလုပ်ခဲ့ပါတယ်။ယခု2024ခုနှစ်ဇွန်လ5ရက်နေ့မှာတော့52ချိန်နောက်ကမ္ဘာပေါ်နေနေတဲ့အခမ်းအနားကိုဒီ Sorry Idea နိုင်ငံနဲ့ပြီးတော့အရှေ့ပြည်ကကျင်းပလာမှာဖြစ်ပြီးကမ္ဘာတော်ဝန်ကြီးမဲ့ခန်းနာတွေကိုစီကားတိုင်းမဲ့စွာကျင်းပလာမှာဖြစ်ပါတယ်ရှင်။ဒီခုနှစ်ဆောင်ကတော့တဲခဏာရတိုက်ဖြတ်ရေးနှင့်မိုးအောင်ရှာတဲ့ခန္ဓာကြီးနေရာနဲ့ပြည့်ပြည့်ပေး Land Restoration Certification and Drought Resilience ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဆက်လက်ပြီးတော့တဲခဏာရရဲ့အသေးတဲ့တဲခဏာရဖြစ်ပေါ်လာတဲ့အကြောင်းရင်းတွေကိုလည်းဆက်လက်ပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။တဲခဏာရဆိုတာကတော့ကမ္ဘာမြေကြီးပေါ်မှာအထောက်အကူဒေသတွေဖြစ်ပါတယ်။တဲ့ခန္ဓာရတွေမှာဆိုလို့ရှိရင်တစ်နှစ်အတွင်းမိုးရွာခြင်းမိုးတိကျခြင်းနှင်းခွင့်နှင်းမုန်ကျခြင်းစသည်တို့ကလည်းပြီးတော့မိုးရေရာရှိပုံမှန်နာဟာ10လက်မအောင်မီလီမီတာနဲ့ဆိုလို့ရှိရင်250မီလီမီတာအောင်လည်းမနိုင်ဒီလိုက်ရှိပါတယ်။တစ်နှစ်ကတော့မိုးလေးတွေပမာဏ1မီလီမီတာအောင်များရှိတဲ့တဲ့ခန္ဓာရတွေတောင်ရှိပါတယ်ရှင်။ဒါကြောင့်မို့လို့တဲ့ခန္ဓာရဆိုတာကကမ္ဘာပေါ်မှာတစ်နှစ်ကတော့နှင်းခွင့်လိုပြနေတဲ့နေသားတွေလို့ပြောပြလိုက်ရပါတယ်ရှင်။လူကြီးများပြီးတော့ကြားတဲ့တဲ့ခန္ဓာရတွေကတော့အာဖရိကနိုင်ငံဝိုင်းမှာရှိနေတဲ့ဆဟာရတဲ့ခန္ဓာရရဲ့တရုတ်ပြည်မှာရှိနေတဲ့ဝိပိတဲ့ခန္ဓာရတွေဖြစ်ပါတယ်။ကဲပါရှင်အခုဆက်လက်ပြီးတော့ယခုနှစ် WEC ရဲ့စောင့်ဖို့အတိုင်းဘာကြောင့်မို့တဲ့ကဏ္ဍရရဲ့ပိတ်ဖြတ်ဖို့လိုတာလဲဆိုတာကိုဆွေးနွေးပြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။တဲ့ကဏ္ဍရရဲ့မှာဆိုလို့ရှိရင်ဒီနေ့ညအခုချိန်ကအရင်ဟောပါထားပါတယ်။ဥပမာအနေနဲ့ဆိုလို့ရှိရင်သာဟာရတဲ့ကဏ္ဍရရဲ့မှာဆိုလို့ရှိရင်ဒီအခုချိန်က 150°F ဖြစ်နေတော့ဦးမြင့်နေတယ်။ညချိန်မှာဆိုလို့ရှိရင်ရေမအောင်လို့နေပါတယ်။အဲဒီလိုအခုအေးတွေလုံခဲ့ပါသားတဲ့ကြောင့်တဲ့ကဏ္ဍရရဲ့အတိုင်းမှာရှိနေတယ်။မပြောလဲတောက်တောက်တောက်ခဲ့ရအခုအေးတဲ့ခဏတိုင်းဒီလိုနဲ့ပွဲရသွားသေးတယ်ဆိုလို့ရှိရင်ဒီလူသားတွေပေါင်းတက်ရှိနေတာဒါဒီမှုကိုမြင်ရတဲ့ခက်ခဲရှင်နေကြရပါလေ။ဒီရရှိနေတဲ့အတွက်စိုက်ကျူလေးဖြစ်လို့ဒီလည်းနေပါလေ။နောက်ပြီးတော့ဒီကနာနာထဲမှာခီးသွားရည်နဲ့ဆိုလို့ရှိရင်ဒီဘက်မှာအခုချိန်ကြီးများလာတာကြာမင်းဖြစ်တဲ့နောက်တော့ဒီဘေးဘက်လည်းမှာပေါ့နော်။တဲပြင်းနေကြီးလည်းမြင်ရတဲ့အကြောင်းကိုလမ်းမနိုင်ပါလေ။ဒါကြောင့်မို့လို့ညချိန်ကြမှာလက်ခတ်တရားရင်ဖြစ်ပြီးသွားနိုင်တဲ့အကြောင်းကိုဒီကနာနာထဲမှာခီးသွားရည်ကအာဒီညမှာတော့ပြန်ချကြပါလေ။သားရင်းသိချင်နေတဲ့ဆိုလို့ရှိရင်ညချိန်မှာလာတာမျိုးဒီအစားအသောက်ဖြစ်ကြပါလေ။အဲ့တော့ဒါတဲ့ခဏရတဲ့မှာဒီထိုင်တော့လည်းချိန်တဲ့ပုံတိုင်းကြီးနေဆိုလို့ရှိရင်အကရင်နဲ့အတားစီးနဲ့တိုက်တဲ့ပုံတိုင်းကြီးတဲ့ကြောင့်မကုန်လုံးပိုင်းပုံတိုင်းတွေကိုမြင့်ထန်ပြီးတော့အနေနဲ့ပုံများပါလိမ့်ရှင်။ဟုတ်ကဲ့ပါ။တဲ့ခဏရတိုက်ဖြတ်ရေးနဲ့ဘိုးကောင်ရေရှားတန်ခန့်နိုင်ရေးရေယာပြန်လည်ပြုပြင်ပေးဆိုတဲ့စောင့်ဖို့နဲ့အင်ဂျင်တော့လေဘလို့နီးလန်းနေကပြီးတော့လေယာဉ်ရေကိုပြန်လည်ပြုပြင်ပေးနိုင်တယ်ဆိုတာကိုလည်းအသိပညာပေးပြီးဖတ်ဝင်ပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။နေရာတွေရဲ့အခြေအနေတွေကတင်းတင်းနေပြီးဖြစ်နေတဲ့ဒီကအကြောင်းရင်းတွေကတော့တစ်ခါတော့ plastic ဆုံးပြင်းမိုက်တွေနဲ့ဆိုက်ပျိုးရေးလုပ်ငန်းတွေမှာအသုံးပြုတဲ့ပိုးသက်ဆေးပေါင်းသက်ဆေးတွေကိုအလိုလိုလုပ်ခဲ့ရအောင်လုပ်နေဖြစ်ပါတယ်။ဒါကြောင့်မို့လို့တစ်ခါတော့ဆုံးပြင်းမိုက်တွေကိုဖိုက်လာလို့ခေါ်တဲ့အသုံးပြုတဲ့ရင်းဆိုခြင်း၊ဒီချက်၊ဆောက်ရည်သုံးဖက်ခြင်း၊ juice ၊ပြန်လည်သုံးပြုခြင်း၊ reuse ၊ပြန်လည်ပြန်သုံးပြုခြင်း၊ recycle နဲ့အသုံးဝင်မဲ့နေရာတွေကိုပြန်လည်ပေးဖို့ခြင်း၊ return ဆိုတဲ့ချက်၅ချက်ကိုလိုက်နာဆောင်ရွက်ဖို့လည်းတို့အပ်ပါတယ်ရှင်။နောက်ပြီးတော့ဒီပိုးသက်ဆေးပေါင်းသက်ဆေးတွေကိုအလုံးစုံသုံးဖက်မှုကိုလည်းရှောင်ရင်ပို့ရန်တလို့အပ်ပါတယ်။ဓာတ်ပိုးသက်ဆေးတွေအစားဒီသဘောမျိုးစားတွေကိုအစားသုံးဖက်မှုရန်တလို့အပ်ပါတယ်။နောက်ပြီးတော့သဘောအမှုရင်းနှီးရေးမှာအထူးရောက်သောနည်းလမ်းဖြစ်တဲ့စစ်ပင်ဆိုင်ပြိုးတဲ့လေ့ကျင့်ကောင်းတွေနဲ့ဒီလိုမျိုးရန်တလို့အပ်ပါတယ်ရှင်။အာရှီယူရဲဒီကြောစစ်ပင်တွေနဲ့အဝတ်ဟိသိမ်းမှုရန်နဲ့ဒီလိုမျိုးဒီလိုမျိုးစစ်ကြီးတွေကိုအလုံးစုံထုတ်သုံးဖက်ခြင်းမှာရှောင်ရင်ပို့ရအောင်လေ။တရားမဝင်ဖုံးလဲတဲ့ကျင့်သုံးတွေကိုတကြမ်းမမှန်ဒီနေ့ကောင်းတွေနဲ့တလို့အပ်ပါတယ်။ရွေးချယ်ဖုံးလဲတဲ့စနစ်ကိုဒီလိုမှောက်ပါမယ်။ဒါကြောင့်ဒီပင်ကြီးကဒီမိုးရွာသွန်းမှုကိုအထောက်အပံ့ပေးပြီးတော့မိုးရွာမိုးမအောင်ရေရှားမှုနောက်တစ်ခါမြေပြိုမှုမြေတိုက်ဆောင်းမှုစတဲ့ဆူဆူတွေကိုအပေါ်ပေးနိုင်တဲ့အတွက်တမိုးရွာခင်းလေးမှုရံတွေလိုအပ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမရေညီမအနေနဲ့လေနောက်ထပ်ဖြည့်ဆွတ်ဆွေးနွေးလိုတာလေးရှိရင်လည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ဒီကုန်းရှင်ဒီနေ့ဆိုင်ရာစိန်ခေါင်းပြဿနာတွေကတုံးတယောက်နဲ့ချိုးပန်းဆောင်ရွက်နေလို့လောက်ပါဘူး။
ူအများအားနဲ့တည်ငင်တည်ငင်ဝမ်းလို့ဆောင်ရွက်ကြဖို့ရတယ်လို့အပ်ပါတယ်။နောက်ပြီးကျမတို့ကဘာကြီးအားဒီရှေးဘဝမိခင်ကြီးနဲ့ဆန်းနေတဲ့စိတ်ကမ်းနေတာမဟုတ်ပါဘူး။ကျမတို့ရဲ့သတိလေးလေးများစီလာနေပြီးဟာရလို့ပြုလာလို့ပြောလို့ရပါတယ်။ဒါကြောင့်မို့လို့ကျမတို့ချက်တဲ့နောင်နာခဲ့သမီးတွေကိုကျမအားမမုန်းနဲ့ကဘာကြီးကိုလက်စိတ်ကမ်းပေးနိုင်ရွတ်ဘဝဉာဏ်ကြီးဆိုင်ရာကိစ္စရပ်တွေကိုအားလုံးကိုဆောင်ရွက်ကြဖို့ရတယ်ထိုက်တွန်းလိုပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီတဲ့ရင်ကိုမြစ်သားမြတ်ဆက်ကပြပို့ထားတာဖြစ်ပါလေရှင်။